ရှောင်းကိုတိုင်းဒေသကြီးရှောင်းကိုအရှိပိုင်းခိုင်တကုံမြို့တဲတောင်ပိုင်းမြို့နယ်အတွင်းရှိအောင်ဘော်ဒီစူတောင်းပြည်စစ်တီတော်မြတ်ကြီးရှေရှေတီတန့်ခိုင်မြေစည်ရဲနဲ့ရှင်ပြည်တော်တန်ရှင်တရားလှပစည်ရန်ရှိရွယ်ပြီးဒီစစ်မှာဆက်ရှိရဲ့နနက်9နာရီကမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့မှဦးဆောင်ပြီးမြို့နယ်အတွင်းရှိဌာနဆိုင်ရာများပူးပေါင်းကစူပေါင်းတန်ရှင်ရေးဆောင်ရွက်ကြကြောင်းသိရပ
ပြုလုပ်ခြင်းဖြစ်ကြောင်းလည်းသိရှိရပါတယ်။ဒီသတင်းကိုတော့တမင်ဟန်ကပေးပို့ထားတာဖြစ်ပါရဲ့ရှင်။